is Radio Free Asia. The following program is in Burmese. Tarashin ming la ba khmyar di kane 2018 khu ne mela 30 ye Myanmar Dagri 380 khu niyon la bi jo te ye lolat de a sha de RFA ye boun ni nya Myanmar bai season ni go American Bureau su Washington DC myo ro ga ni dai ye tan lwin ni ba bi khmyar. ကျွန်တော်ကနေရင်ကြော်ပါကျမမသိန်းသီရိပါရှင်ကျမတို့ခုထုတ်လင်းမဲ့မြန်မာစံတော်ချိန်ည9:00ကနေ8:00အထိအစီအစဉ်တွေကိုတော့လိုင်းတိုမီတာ22ကီလိုဟတ်စ်3600တုံညလိုင်းတိုမီတာ25ကီလိုဟတ်စ်18ရှစ်တုံညငါးနဲ့အတူလိုင်းတိုမီတာ၄၁ကီလိုဟတ်စ်95တုံညအပြင်ကျမတို့ RFA မြန်မာပိုင်းရဲ့ Facebook စာမျက်နှာတွေကလည်းတိုက်ရိုက်နှာစင်လို့ရပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့ညကျွန်တော်တို့တင်ပြမယ့်သတ
Pawe, the chart two jar at the Rinit in Piadamaba. Okay, Vashin, the Rinit be Nasiame Tema, so you know. Type anybody, I desire Tema Shire, see Yasia Kisadi, Pamia Niama, so well down Kamum Chibene, just I say, time will you wait, down Kanan, how to the Tao Nari, I told you on the Ludo, the Nodu way you saw it. နောက်ထပ်ရှိပွဲစည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေအတိုင်းဝင်ကြီးတွေလိုက်နာဆောင်ရွက်ဖို့အတွက်သမရယုံကကြေညာချက်ထုတ်ပြန်လိုက်တာနဲ့ပတ်သက်ပြီးခုလိုသုံးသက်ချက်တွေကိုမကြာခင်ပြေဆုံးနာဆရာမှာပါရှင်။ဒါပြင်လည်းတတိယအကြိမ်၂၀ရာစုပင်လုံးနီလာခံကျင်းပရေးတိုင်းရင်းသားတွေကြားမှာဘယ်လိုအခက်အခဲရှိနေပါသလဲ။ဒီလိုတင်ပြချက်တွေနဲ့အတူနောက်ပိုင်းမှာတော့ဒီចောင်းသားတွေနဲ့နိုင
ตระเนี่ยโอ้มาเข้ามาเนี่ยมาเต้นตีรีโดเต็มจ้าบาลเลยไหมครับเนี่ยโอเคป่ะสิยังข้างจีนเนี่ยมีอะไรกูเวียนยองลีลาเวียนไม่ใช่เลยเช้ากูส่วนใหญ่ผู้บริหารมีจ้าคลิปต่างเงี้ยเนี่ยเสียบริบักข้าสัญญากูเลยทำงานด้วยมือจุ่ยทุกกุศลเลยฟังจีนี่ยังกันบ้ากันไม่ได้ก็เปลี่ยนใจไปเลยแต่เพียงมูที่ไกลแต่ยังยามุเนี่ยเล่นบังสัญญาจะพัฒน์มือสัญญาเรื่องนี้เลยจ้ากูเลยทำงานก็เล็กแค่ยาสีทาเรื่องเสียงเสียงเรื่องหาทุกส่ว
ဖြစ်ပါ ကြောင်း မနေ့က ရန်ကုန် မြို့မှာ သတင်းထောက်တွေနဲ့ တွေ့ဆုံစဉ် Miss Kamia က ပြောလိုက် ပါတယ် ကုလသမဂ္ဂအထူးကိုယ်စားလှယ်ဟာနှစ်ရက်ကြာမြန်မာနိုင်ငံခီးစဉ်အတွင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်နဲ့ကာကွယ်ရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးစိန်ဝင်းတို့နဲ့တွေ့ဆုံခဲ့ပါတယ်မြန်မာအစိုးရထိပ်တန်းခေါင်းဆောင်တွေနဲ့တွေ့ဆုံစဉ်မှာရခိုင်ပြည်နယ်ရဲဝန်ဝင်ရောက်လည်လာခွင့်ပြုဖို့တောင်းဆိုခဲ့ပြီးမကြာခင်မှာဒီတောင်းဆိုချက်ကိုမြန်မာအာ
ဒီနေ့ဒီစီဇန်နိုင်မှုနေရထောက်ထားတွေတောင်းဆိုထားတဲ့အပေါ်တုံ့ပြန်ဖြေရှင်းဖို့ပြက်ကွက်နေစေပဲလို့လည်းပြောပါတယ်ရှင်။ရှခိုင်ပြည်နယ်မှာဘာသာရေးအရလူအများစုဖြစ်တဲ့ရခိုင်ပြည်နယ်မှာဘာသာရေးအရလူနည်းစုဖြစ်တဲ့မွတ်စလင်တွေအပေါ်မှာလူမျိုးတုံးရှင်းလင်းမှုတွေဆက်လက်ဖြစ်ပေါ်နေတာလို့ယုံကြည်ရပြီးတော့တိုးတက်မှုမတွေ့ရကြောင်းအမေရိကန်အစိုးရနိုင်ငံတကာဘာသာရေးလွတ်လပ်မှု
ဒီကနေ့ကျွန်တော်တို့ရဲ့ပြောကြားလိုက်ပါတယ်။ဒီစားအတွင်းမှာရှိတဲ့အစီရင်ခံစာထုတ်ပြန်ပွဲမှာသူကအခုလိုပြောခဲ့တာပါ။တတ်မှတ်ကြီးဘရောင်းဘက်ကနေပြီးတော့မြန်မာနိုင်ငံမှာရိုဟင်ဂျာတွေအပြင်ခုဆိုရင်ကချင်တိုင်းရင်းသားတွေလည်းခက်ခဲကြုံနေရကြောင်း ဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခသည်စခန်းတွေကိုပြီးခဲ့တဲ့လအတွင်းသူတို့ရောက်ခဲ့ရမှာလဲအခြေအနေကအလွန်ဆိုးရွားတာကိုတွေ့ရကြောင်းနဲ့ပါတာရေးဆိုင်ရာယုံကြည်မှုတွေအတွက်ပြစ်မှတ်ထားပြီးတော့ဖိနစ်ခံနေရတဲ့အဲ့ဒီလူတွေကိုပို့ပြီးတော့ကူညီဖို့လိုကြောင်းတွေကိုလည်းပြောကြားခဲ့ပါတယ်။စီရင်ခံစာရဲ့ထုတ်ပြန်ပွဲမှာတော့နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုကလည်းပါတာရေးလွ
ထုတ်ပြန်နေတဲ့နိုင်ငံသားရေးဌာနရဲ့နောက်ဆုံးအစီရင်ခံစာမှာတော့မြန်မာနိုင်ငံတဝန်းပေါ်ပေါက်ခဲ့တဲ့ဘာသာရေးဆိုင်ရာအဖြစ်အပျက်တွေကိုလည်းအသေးစိတ်ဖော်ပြထားပါတယ်ရှင်။မြန်မာပြည်ကိုဖိဖိဆိုင်ရာရာဇဝတ်ခုံရုံ ICC တင်အမှုဖွင့်နိုင်ရေးအတွက်ရွှေရန်ဂျာမွတ်စလင်၄၀၀လောက်ကူစားပြုတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့ မြန်မာနိုင်ငံကိုတရားစွဲခွင့်ရှိတယ်လို့ရှင်တွေကပြောပါတယ်။လူတယောက်ဟာနေဆက်တခြားတစ်ဖက်မှာရက်နေပြီးတော့နေဆက်တခြားတစ်ဖက်ကလူတယောက်ကတနက်နဲ့ပြစ်တက်ခဲ့ရင်နှစ်ဖက်လုံးမှာရာဇဝတ်မှုများတယ်လို့ပဲ
Bangladesh နဲ့ Myanmar အကြားဒီပြဿနာကိုလည်းအလားတူကြောက်ရွံ့လို့ရကြောင်းရှင်းနေတွေကပြောပါတယ်။ တောင်ယူမှုတောင်းဝန်ခံမှုမရှိရင်ရာဇဝတ်မှုကျူးလွန်နေသူတွေကိုဥပဒေပေါင်းနဲ့ထည့်မထားနိုင်ရင်ဒီရာဇဝတ်မှုတွေဟာမြန်မာနိုင်ငံဘက်ချမ်းမှာဆက်ပြီးကျူးလွန်နေမှာပဲဖြစ်ပါတယ်လို့ဒီရှင်းနေတွေကဥဆောင်သူတူဦးဖြစ်တဲ့ဝင်းဂျူဒက်ကစကိုင်းနျူးသတင်းဌာနကိုပြောပါတယ်။ရှင်းနေတွေအနေနဲ့မြန်မာအနာပိုင်တွေကိုလူမျိုးရေးခွဲခြားမှုလူမျိုးတုံးတက်ဖြတ်မှုအခွင့်အရေးဖိနှိပ်ချိုး
Rohingya Muslims in Nepal, Myanmar Lungjong Yet Tapwe ga chu lun ga da le ne patat bi ICC ma tya swae so bo Bangladesh asoya go chin nya jet thauk pyan tai twan lai ba de. Myanmar naingan phat ga raw di swae jet de go nyin so tha bi athaw atha ne da kwa pya nai yin pye mhu chu lun du re go yee yu twa me lo pyo cha tha ba de shin. Shikhan pi ne myaw pai ma a sa chan phat phwe chu lun ga de phit sin ni apaw ma chan phat mu tai phyet yee ubade ne anyi naingan da ga apwe si ni ne pu paw pi raw ti yauk swa pu paw phaw thauk tai phyet pe bo ne lon lawt de ka kwe pe mhu re pe bo atwa so pi raw di aso go raw ဒီတောင်စုကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့လွှတ်တော်ကိုယ်စားလှယ်ကဒီကနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်မှာတင်သွင်းလိုက်ပါတယ်။2016ခုနှစ်အတွင်းမှာရခိုင်ပြည်နယ်မြောက်ပိုင်းမှာအာစာဖွဲ့ကလုံခြုံရေးစခန်းတွေကိုအင်အားသုံးတိုက်ခိုက်တာတွေလူနေအဆောက်အုံတွေကိုမိရှို့ဖျက်ဆီးတာအပြင်ဒေသခံပြည်သူတွေကိုနေရာစွန့်ခွာသွားအောင်ခြေချောက်တာတွေစတဲ့အကြမ်းဖက်မှုတွေလှုပ်ဆောင်ခဲ
ဒီနိုင်ဖို့ခက်ခဲနေတဲ့အချက်တွေကိုကြော်လွားနိုင်ဖို့သဘောထားတွေစုစည်းရလို့ရခိုင်ပြည်နယ်လူမျိုးရေးပါတီ ဒီဆောင်းနယ်ရဲ့ကိစ္စတွေကိုရှေ့ကိုကြိုလောက်ဖို့ရတဲ့သဘောထားတဲ့စူးစိနိုင်ခဲ့တယ်ဒီလိုချင်းရှေ့ကိုပင်လုံညီလာခံကျင်းပနိုင်ဖို့ရအတွက်ကိုလည်းပဲသဘောထားစူးစိနိုင်ခဲ့တာတွေရှိတယ်ဒီလိုချင်းပင်လုံညီလာခံမှာရှေ့ဆက်ပြီးတော့ဘယ်လိုသွားမလဲဆိုတဲ့အချက်တွေကိုတော့လည်းပဲအကြမ်းဖျင်းစူးစိနိုင်ခဲ့တဲ့သဘောတွေတော့ရှိပါတယ်တတိယအကြိမ် 21ခုလက်ရှိအချိန်မှာမပြောနိုင်သေးပေမဲ့ဒီနေ့ဆွေးနွေးပွဲကရလာတဲ့သဘောထားတွေကိုနှစ်ဖက်ခေါင်းဆောင်တွေကိုတင်ပြပြီးလာမယ့်ဇွန်လအတွင်းမှာပြည့်ပြအောင်လုပ်နိုင်ဖို့ရှိတယ်လို့ဆိုပါတယ်လာမယ့်တတိယအကြိမ် 22ရက်တက်တွေကိုဖျက်သိမ်းပေးဖို့ဆိုတဲ့သဘောမျိုးတွေကိုတက်မရော်ဘက်ကပြောလာတဲ့အတွက်82နိုင်မှုအတားအဆီးတွေရှိတယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကပြောထားပါတယ်အစိုးရတက်မရော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားမှာအခုလိုလွတ်သဘောတွေ့ဆုံဆွေးနွေးပွဲတွေလုပ်လာတာ၄ချိန်မြောက်ရှိနေပြီဖြစ်ပြီးတော့မနက်ဖြန်မေလ 30日夜，乌兹国媒体呢，德林米迪亚公司如何？你比如嘛，今天对上个价比，哎，你嘛咯，德林一切来对面面内部一转，这么罗巴噶突变他的telephone number对email对个，啊，再问上上月比部一转，所以德林米迪亚公司不噶带动表述个话嘞，么价格嘛咯，说对路亚美telephone number对个，这么罗巴噶一变来突变，别多买路标个的一张，这对上数年外嘛，八万个的德林米迪亚公司也不会问就撇的乌面交个表话嘞，行。 ແລະຊິຊິຫນີແລະຊິຈ້າງຫນາຍແລະໂຟນນຳບັດໂຕອີເມວໂຕອັນນັ້ນຢູ່ໂຕແກເຕວຫນອງແກອະລົກແຂອອງເນາະຕ້ອງຊິບັກກະໄຕຕອນດາແລະບໍ່ເລີຍໂຕມາຈາງແກມາໂຕອັບເດດເລົ່າໄປແມ່ບໍ່ເລີຍໂຫຍິນນ້ອງກະຕະຄາໄປດາຊິແລະໂຫຍິນນ້ອງກະລົງແຮງຕົງແຮງລောက်ກະອີ່ຕົງກະຈຸລຸແລະຕາວອນນີ້ຈ້າງດໍລະດີມີນາຢູ່ວ່າລະຊິບໍ່ອະກູອັບເດດຫຍັງດີຖ້າປີ້ລົກໄປບໍ່ມາຈ
media to any ne lila ye lipa quen yabo to a soya demrobaga quimpy wood drug or letter in media gossi baga down so gavare. Any down so moody in a better bureau chatting a pima pain nine days out. Yama demaro the name man topia ye comdiga down when she do riga bioja gay lule umi joga biobare.
Leshi NLD Suya Tadan and Dream Math, the Media Council, Tamaro, the Riman Topian, Uzi Comedy, Dwissona, Nate Miao Shini, Pipio, Piget and Malaga, Patamatijin, Dwisson Gajabari. The Dwisson Suni Bagoro, Tamaravaga, Bojo Sunai, U, Bojo Tonto, Niro, Deo Kabarishan, the Ringoro, Arafidina, Mawima, Tompi Borava. Nebiro Lotto, Saon, Jonarari, ne. John Poundry, said the Conjazi, in which at the Lia Conace, Timbatara, Nyaria Lones will be Sonsan Sissy Comedy, Puzzi Sinir Lutiabare. Sonsan Sissy, where Dudia Gata, Mutaluto Gozale, Upi Rega, Sissin is a gala, Pite Dre, Dressi Chadrigo, Pio Lumia de Bulu, Piobare. Tony Nerody, Muji, Moga, Miaris, and we can set a long way. Pseudo, Dijam Didu, or Sutter Sutter at Long. Pio Lumia de Bulu. ကိုကြီးမော်လာကြောင့်ပြောလို့မရဘူးညကျွန်တော်လုံးချုပ်တော့မသိဘူးစိတ်တော့ကိစ္စတစ်ခုပါပဲကျွန်စနေတာသူကဆောက်လို့ယူဝင်ထားတဲ့အောက်ကဦးအိမ်ကကျွန်တော်လွတ်တော်အိမ်တော့ဖိတိုင်းရွေးပြောလို့ရှိအဲ့ဒါလေးကိုစစ်တော့ပြည်သူလွတ်တော်မြို့သားလွတ်တော်ပြည်တော်စုလွတ်တော်နဲ့လွတ်တော်ရေးရကော်မတီတွေကကျွန်တော်တကားတွေနဲ့ကျွန်ပေါင်းတွေစိတ်တော့ဖို့ကုန်ကြစီတင်ပြထားတာဖြစ်ပါတယ်မြို့သားလွတ်တော်
Tabaga satin sisigera pibi. La meson lazan ma, sing can satin ya melodiavale. Lotto saw only go. Saloye munitana, mubiane, aya, pumu uzitanae, pajangwine, tainting the lunganu, samyada pibare. Idringo, rafidrinta, go wink, go la pibura pibare. Jagado, tigri gole, johnny man, and a inner better day, saran, papwe, hobby of way, sunny way, go, jimba, go, mapuja, simi binya, uzitanaga, topian, like the new jazz, and a better be. Jonah Damaga, poe, sirene, Jagado, say, see a mamia, I think goes up, you comedica, gangwe de chow, three at the borarigo, topian, like body. Nanga in a better day, hobby or sunny way, jimba, go, mapura, ha, chow to jonari, nanga imalo yasure, she anashi, senego, pian, domalas, re, so easy go, pimi, damo. ပြီးခဲ့တဲ့မေလ၂၀ရက်နေ့ကစင်မီပညာဦးစီးဌာနကညွှန်ကြားရေးမှုချုပ်လက်မှတ်နဲ့သဆိုင်ရာတက္ကသိုလ်ဒီဂရီကောလိပ်ကျောင်းနေစီကိုညွှန်ကြားချက်တစ်စောင်ဖြန့်ဝေခဲ့တာဖြစ်ပါတယ်။အဲ့ဒီညွှန်ကြားချက်မှာတော့တက္ကသိုလ်ဒီဂရီကောလိပ်တွေကကျောင်းသူကျောင်းသားတွေအနေနဲ့စာရန်ဖတ်ပွဲတွေ hobby of way ပြီးခဲ့တဲ့မေလ၂၀ရက်နေ့ကစင်မီပညာဦးစီးဌာနကညွှန်ကြားရေးမှုချုပ်လက်မှတ်နဲ့သဆိုင်ရာတက္ကသိုလ်ဒီဂရီကောလိပ်ကျောင်းတွေစီကိုညွှန်ကြားချက်တစ်စောင်ဖြန့်ဝေခဲ့တာဖြစ်ပါတယ်။အဲ့ဒီညွှန်ကြားချက်မှာတော့တက္ကသိုလ်ဒီဂရီကောလိပ်တွေကကျောင်းသူကျောင်းသားတွေအနေနဲ့စာရန်ဖတ်ပွဲတွေ တက္ကသိုလ်ဆရာဆီယာမမြအသင်ကိုစားပြုကော်မတီကလည်းတက္ကသိုလ်ကျောင်းတွေမှာနိုင်ငံရေးဟောပြောတာတွေကိုပိတ်ပင်တာဟာပညာရေးလွတ်လပ်ခွင့်ကိုချိုးဖောက်ရရောက်ပြီးဒီမိုကရေစီပြုပြင်ပြောင်းလဲမှုဖြစ်စဉ်ကိုနောက်ပြန်ဆွဲစီတဲ့လုပ်ရဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ထားပါတယ်။ဒါပြင်လည်းအဲ့ဒီကြေညာချက်ဟာဒီမိုကရေစီပညာရေးစနစ်နဲ့ဆန့်ကျင်နေပြီးဘ ਹੁ ချုပ်ကံမှုကိုပိုးပြီးတော့ဖြစ်ထွန်းလာစေတယ်လို့လည်းဝေဖန်ထားပါတယ်ရှင်။ဒီသတင်းကိုတော့RFA သတင်းတော်မသက်စုအောင်ပေးပို့ထားတာပါ။ရခိုင်ပြည်နယ်မှာမနေ့ကဝင်ရောက်တိုက်ခတ်ခဲ့တဲ့မုန်တိုင်းကြောင့်လူ၃ဦးသေဆုံးခဲ့ပြီး မုန်တိုင်းရောအာရောက်ပြီးတော့လေပြင်းနဲ့ရောင်းဝယ်အဆင်တော့ပဲရှိတော့တယ်ပေါ့နော်လေတိုင်းနောက်နဲ့တနအိုမိုင်း၂၀ဘဝဝင်ကျွန်တော်ပဲရှိတော့တယ်ပေါ့လိုင်းမိုင်း၂၀တော့ဒီပြင်းတော့ပဲရှိတော့တယ်နေထိုင်မှုလေးရှိတယ်ပေါ့နော်ဒါပေမဲ့သူ့ရဲ့အရှိန်နေကြောင့်မလို့ကျွန်တော်တို့မိုးကတော့ဆက်ပြီးတော့ရွာနေဦးမယ်နေထိုင်ရှိပါတယ်တနအိုတိုင်းဒေသကြီးတစ်ခုရဲ့နေရာစိစိနောက်ရွာပြီးတ
မုံနိုင်ရဲ့အရှိန်နဲ့လေပြင်းတိုက်ခိုက်မှုတွေကြောင့်ရန်ကုန်တိုင်းမကွေးတိုင်းပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာထိခိုက်များခဲ့ပါတယ်။မကွေးတိုင်းမှာဒဏ်ရာရရှိသူ၂ဦးရှိခဲ့ကြောင်းကနအူးဒရင်းနဲ့ရရှိထားတယ်လို့လူမှုဝန်ထမ်းကေဆေးရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနဒုတိယညွှန်ကြားရေးမှူးဒေါ်ထွေးကြည်ကပြောပါတယ်။ ยังคงก็รอลอเซอมารุติราโชติดาแต่ยักกว่า9คู่ไอ้เวช่าว่าจ้ะล่ะมณีกระเด็นอ่ะ6แป้นนี่พี่ดีเลย7ทอดแป้นนี่ตาเนี่ยเองอ่ะนี่อมารุมาลงอ่ะเป็ดซีอ่ะเนี่ยตะไส้ตะไบเป็ดซีอ่ะเนี่ยตองหน้าตองตรุไต่ไม่เป้หน่ายดีปูตรุอ่ะดาถิไข่เตะโลเว้เปียวโลยาดีเลยยักไข่มาอมารุยาทาตะลอกก็รอเจ้าผู่มาตองลงยันแม่มาตองลงมันอองมา7 6 ลงแป้นมา20 ลงเบ้เส7 ลงรู้รอมารุคณะอุติเดพี่มันอองมาตาตะนี้ก็อะสอกอูง5
ကိုင်းမာတော့မကွေးရဲ့စလင်းရဲ့ပွင့်ဖြူရဲ့အဲ့မှာစုစုပေါင်းအင်ဒီ300ခန့်လို့တော့မကနေဦးရင်တည်ထားတယ်နောက်ပွင့်ဖြူမှာတန်ရရတာနှစ်ဦးရှိအပင်လဲလို့ပေါ့နေပြီတော့မန္တလေးတိုင်းနဲ့ကရင်ပြည်နယ်တို့မှာလည်းနေအိမ်ထိခိုက်မှုတွေရှိခဲ့ပါတယ်ရခိုင်ပြည်နယ်ကမုံတိုင်းဝင်ရောက်ရတန်တွဲခရိုင်တွဲမှာပြက်စီဆုံးရှုံးမှုအများဆုံးဖြစ်တယ်လို့ရခိုင်ပြည်နယ်ဘေးရန်ရဲ့ဆိုင
ကျက်သိန်း900လောက်ရှိပြီးတော့မုံတိုင်းတင့်ဒေတာကန်တွေအတွက်လိုအပ်ချက်တွေကိုကူညီထောက်ပံ့ပေးထားတယ်လို့သိရပါတယ်။မုံတိုင်းအရှိန်ကြောင့်နေပြည်တော်မန္တလေးမကွေးပဲခူးနဲ့ရခိုင်စတဲ့တိုင်းနဲ့ပြည်နယ်တွေမှာဒေတာအလိုက်မိုးကြီးနိုင်တယ်လို့စကိုင်းတိုင်းရန်ကုန်တိုင်းအေရီတိုင်းကချင်ပြည်နယ်ချင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့လည်းမိုးလေဝသနဲ့သလားပြည်
RFA Burmese season is select and learning about it. Matin the year, Kura General, the Sato Mimianga, the Dream People Jet, the Tony Outro, and General Lodoki Satin Diana. Okay, Bagunere. Shukai be named by Ma, Asa, Jamper Query, Julong, get a piercing way, Boma, Jamper Mutai Pay, Udine, and ye, Nanganaga, Puzzle, and Puba, Bu Tiaswa, Bu Tiaswa, the Porto Dai Pay, Long Lode, Gawa, Muri, Babos, Red Sugar, Pidansu Janka in a Pumu, Badi, Lodok, Guzelega, Dignit, and Bari, Pidulo Doma, Dinto, and Libari. Okay, these young words, Maro RFA, and now going Google, let's set you up your Yamaha. Nangano Dinye, Tia Uri, Sumuine, a Choja Anna Didan, Kamye Yedre, a Jampa Muri, Taman, Pipwazibu, the Kambinema, Long Lode, Gawa Muri, Pilo Pibu, Lurelu, so Tinwene, Janka and Pumu, Badi, Guzele, Udon Ega, Piaware. Nashi, Soya Ha, Nanganaga, Piago, Soya, Nidelu. ဒီလိုတော့ကိုယ်စလဲဦးတောင်းအေးကအခုလိုပြောပါတယ်ဒီပြဿနာတွေကဒီဖန်ပြီးပြီးတော့ဆွဆွဲနေတာတွေဆိုတာလည်းပဲခုနဟိုတော်တော်မှာတင်ပြခဲ့တယ်လို့ပဲခုနဟိုလက်ရှိတော်တော်ဥပဒေအပြူညီတာကမှပြောတယ်နောက်တစ်ခါဒီညီမခုလက်သမဂ္ဂဒါကိုယ်စလဲကပြောတယ်ဒီလောက်ပဲကဘာပေါ်မှာနည်းနည်းလေးအဲတတိယဝင်သွားတာရှိတယ်အစိုးရအနေနဲ့ကပြဿနာရပ်တည်စေချင်တယ် ငါတို့အစိုးရအနေနဲ့ကခုနဒီဒီ PR ကိုစိုးရိမ်ပြီးတော့ငါလူသားချင်းစာနာမှုလူ့အခွင့်အရေးဒီလူတွေနေရာပြန်ချရေးဒါတကူကိုပဲ highlight တိုးလွန်အောင်ဇောင်းပေးလွန်အောင်ကြည့်တယ်ပေါ့နော်ဒါပေမဲ့ဒုတိုင်းပြီးဒုလူမျိုးခံစားနေရတဲ့အခြေအနေတွေမပါလာဘူးနှစ်ထောင်ဆယ်ခြောက်နှစ်ထောင်ဆယ်ခုနှစ်ကနေတွင်ရခိုင်ပြည်နယ်မြောက်ပိုင်းမှာအာဆာအဖွဲ့ကလုံခြုံရေးစခန်းတွေကိုဟင်အားသုံးတိုက်ခို
ဒီလိုဆိုရကိုင်းတွဲအသုံးပြုဖို့လိုတယ်လို့အစိုးရတင်သွင်းတဲ့ဥတောင်းအေးကအခုလိုပြောပါတယ်ဒီလိုဆိုရတဲ့အားကျန်းဖက်မှုတိုက်ဖြည့်ရေးဥပဒေပါပြဥပဒေပြထမ်းချက်ပါအကျန်းဖက်ဥများနဲ့အကျုံးဝင်နေကြောင်းရင်းပယ်လို့ရနေပါဘူးဒါကြောင့်ဒီဥပဒေကိုထိရောက်စွာကိုင်းတွဲအသုံးပြုဖို့လိုအပ်ကြောင်းတင်ပြသွားတယ်ဥက္ကဋ္ဌကြီးများလက်ရှိအခြေအနေမှာ UN ဝိုင်စီနိုင်ငံတကာအဖွဲ့အစည်းတွေကအကြံဖက်များရဲ့လိုရပ်ကိုမျက်ကွယ်ပြုပြီးတော့မမှန်တရားများနဲ့ငွေရောက်ဆက်ဖက်အားပေးနေရှိပါတယ်။ဒီ ဒီကြံဖက်တိုက်ဖြည့်ဥပဒေအပါအဝင်ဒီစေဥပဒေရရနဲ့အကြံဖက်အဖွဲ့အစည်းများကိုအကူအညီပေးသူများလှုပ်ဆော်သူများကြံရပါများကိုဒီဇိုင်းမှတ်ဖို့ထုတ်
ဒီကပြည်သူလူတော်ကိုယ်စားလှယ်တူကထောက်ခံခဲ့ပါတယ်အစိုးကိုဘာကြောင့်ထောက်ခံလဲဆိုတာကိုဥတည်အေးကလွတ်တော်မှာအခုလိုတင်ပြခဲ့ပါတယ်ကျွန်တော်ကစဉ်းစားဖို့ကျမဲ့လို့ရယူလူကြီးအားပေးအမှတ်ပြုခြင်းကိုယ်နိုင်ရရှိစရာထောက်ပံ့ခြင်းစီစဉ်ခြင်းဝေကြီးဆိုင်ရာအများပေးခြင်းဥပဒေနဲ့ညီတာဝန်ယူလို့ဥတည်ရောက်တာခဲ့တဲ့သုံးပြုပြီးတော့မိမိနိုင်ငံရဲ့အလို့ဆိုးအမျိုးသားအကျိုးစီးပ
အဲ့ဒီအင်နိုဗေးရှင်းသူတို့ဆိုင်မှုစက်ပြင်းဆိုတဲ့ယူရီနဲ့ဒီပြရေးရများမှာနောက်လုံးလက်တွေ့ဝင်မှုနဲ့အကြံတဲ့အချက်တွေများတွင်ပြည်တော်ညီနေကြီးမှာဆောင်ရင်တို့ကြိုးစားရင်းနဲ့ကျွန်တော်ပဲမင်းဆက်တဲ့နေမှာဥပဒေရဲ့ဆိုလိုလေးလေးနဲ့ထောက်ပြပါကြောင်းပြပြအဲ့ဒီဆိုကိုကန့်ကွက်သူမရှိတာကြောင့်တို့တော်မှာဆက်လက်ဆွေးနွေးဖို့ဆုံးဖြတ်လိုက်ပြီးပါဝင်ဆွေးနွေးလိုသူတွေဟာ
ဒီအစိုးရတက်မတော်နဲ့ပြည်ရထားတဲ့ NCA လက်မှတ်ထိုးတာတိုင်းသားလက်နက်ကိုင်အဖွဲ့ဒီရဲ့ဆွေးနွေးပွဲကိုဒီနေ့ရန်ကုန်မှာပြုလုပ်ခဲ့ပါတယ်အဲဒီကြောင့်နဲ့ပတ်သက်ပြီးတော့ရခိုင်ပြည်လူမျိုးရေးပါတီ ALB ကဆောမရရာဇာလင်းကိုကျွန်တော်RFA သတင်းတော့ကိုတီဟာထွန်းဆက်သွင်းပြနေတာနားဆင်နိုင်ပါခင်ဗျာနိုင်ငံကလည်းအလို့သဘောဆွေးနွေးပွဲကကျွန်တော်ဘလို့သဘောတူညီချက်တွေများရရလို့များပြောလို့ရမယ်ခင်ဗျာပထမဆုံးစပြောချင်တာကတော့မိုးရိပ်တဲ့အုံအုံမိုင်းနေတဲ့အာဂါတာတစ်ခုကျင်နေသွားတယ်လို့ပဲအဲ့လိုပဲစိတ်ထဲမှာခံစားရတာပေါ့ကြိုးရှိတယ် မင်္ဂလာရှိတယ်ဆိုပြီးတော့မှအရင်ဆုံးပြောခြင်းတယ်ပြီးဆုံးနေတဲ့ကိစ္စတွေကိုရှေ့ကိုကြိုလောဖွဲ့ရအတွက်သဘောထားတယ်စူးစိနိုင်ခဲ့တယ်ဒီလိုချင်းရင်ရှေ့ကိုပင်လုံးညီလာခံကျင်းပနိုင်ဖို့ရအတွက်ကိုလည်းပဲသဘောထားစူးစိနိုင်ခဲ့တာတွေရှိတယ်ပြီးလို့ရှိရင်ပင်လုံးညီလာခံမှာရှေ့ဆက်ပြီးတော့ဘယ်လိုသွားမလဲဆိုတဲ့အချက်တွေကိုတော့လည်းပဲအကြမ်းဖျင်းစူးစိနိုင်ခဲ့တဲ့သဘောတွေတော
di pelong ni la kan jin ba bo ya atwet ko na phe sa long ga ni bi lo ma jin ba nai bo a ni a tha ta khu khu ko do a bo tha de su si nai khe ja de a da le de she phit par de pi lo shin a na ga phe twe pi thong su ti sa bo ya atwet ma lo a she de lo de le so de a she de a paw ma le a chan phin do su si nai khe da de shi de a thu ta phin pyo me so lo shin do a long ga do phe twe pi thong su ko do ya au ti sao ja me so de yi man che de ko pyo nai so nai ja da de အများကြီးရှိပါတယ်ဒီခွဲမတော့ရဆိုတဲ့ပုံစံမျိုးကတစ်ဆုံမှုတွေရှိလာတော့ကြောင့်ဒီတရားချိန်မှာဒီကိစ္စကိုဘယ်လိုကြော်သွားမယ်ဆိုတဲ့ဘုံမျိုးများလို့သဘောဆွေးနွေးရှိပါတယ်အဲ့ကိစ္စကလည်းမဆွေးနွေးလို့ရမယ်ကိစ္စတော့မဟုတ်ဘူးအဲ့ဒါလဲဖက်တွေပြီးထောင်စုတိဆောက်ရေးအတွက်ဆိုလို့ရှိရင်ကိုယ်ပိုင်ပြဌာန်းခွင့်တော့နဲ့အကျုံးဝင်တဲ့ကိစ္စမလို့တရှင်းရှင်းတင်းတင်းမှာတော့ပြ
ပြောလို့လည်းမရသေးပါဘူးပြောလို့လည်းမရသေးပါဘူးတတိယချင်း80သွားဖို့ကျွန်တော်ကျွန်လာထဲမှာကပင်လုံးကြီးလာကကျင်းမဖို့ဖြစ်နိုင်ကြလာလာရှိလာကျွန်လာမှာတော့တခြားလောက်ရတယ်ကိုကျွန်လာမှာလောက်ရမှာကိုတော့ဘောဒါစူးစီးကြတာတွေရှိပါတယ်ကျွန်လာမှာလောက်ရတယ်အများကြီးရှိပါသေးတယ်ခုတစ်စုံနေတဲ့ရခိုင်ကတော့ဒါအချိန်လေးအကြောင်းကြောင့်မရသေးဘူးအမျိုးသားဆရာဒီကရှမ်းမှာကျတော့ရှမ်းကိစ္စကိုဆွေးနွေးကြတာရှ
ဒီခါကဒီတခါတည်းတော့မဟုတ်ဘူးလေချက်ကိုလည်းအများကြီးတွားအောင်မှရှိတာမလို့ဟုတ်ကဲ့ကျန်တာတွေအားလုံးကိုထပ်ဖန်တလဲလဲတလဲလဲသွင်းနေနေအောင်မှဖြစ်ပါတယ်အဲ့ဒါကြောင့်မလို့တခါတည်းမှာအားလုံးပြပြရမယ်ဆိုတာလဲမဟုတ်သေးပါဘူးအဲ့ဒါကြောင့်မလို့ချန်ကိစ္စရောရခိုင်ကိစ္စရောတခြားသောကြာရှိနေတဲ့ကိစ္စတွေရောဟိုအားလုံးကိုတဖြည်းဖြည်းနဲ့ဖြည့်ရှင်းသွားမှာပဲဖြစ်ပါတယ်ကျမတို့အမြဲတ
ကျမတို့ကဒီနေ့စူးစီရရှိချက်တွေကိုနှစ်ဖက်စလုံးကောင်းဆောင်တွေကိုကျမတို့တင်ပြမယ်ပြီးလို့ရှိရင်လောက်ဆရာကန်ဆရာတွေကိုကျွန်တော်လာအတွင်းမှာအားလုံးဆောင်ရွက်သွားကြမှာဖြစ်ပါတယ်အဲချုံပြီးတော့ပြောလိုက်ရမယ်ဆိုရင်တော့အပြုတ်သဘောရှိတယ်မင်္ဂလာရှိတယ်ကြည်လင်တဲ့သဘောကိုတက်ရောက်သွားပြီဆိုတာပြောရှင်ပါတယ်အဲဒီစောမြတ်ရသလင်းကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာဒါတော့ကျွန
လုပ်ငန်းတွေလှုပ်ဆောင်ရမှာဝန်ကြီးချုပ်ထံကိုတင်ပြအစီရင်ခံပြီးတော့မှသူတို့ရဲ့သဘောတူညီချက်ကိုယူပြီးဆောင်ရွက်ဖို့ဆိုပြီးတော့နိုင်ငံတော်သမ္မတရုံးကမေလ20ကိုရက်နေ့ပေါ့လေမနေ့ကနေ့စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်လိုက်ပါတယ်။ဟုတ်ကဲ့။ဘာကြောင့်အခုလိုမျိုးကြေညာချက်ထုတ်ပြန်ပြီးတော့3ပေးလိုက်ရတယ်လဲဆိုတာကိုတော့ဒီကျမတို့ RFA တင်တဲ့ကုကြော်သူဆက်ပြီးတော့ပ
ဝန်ကြီးတွေဟာဝန်ကြီးချုပ်ကနေတဆင့်နိုင်ငံတော်သမ္မတဆီအစင့်စင့်တာဝန်ခံရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒါကြောင့်တိုင်းဒေသကြီးနဲ့ပြည်နယ်အဆင့်ဝန်ကြီးတွေအားလုံးဟာဝန်ကြီးချုပ်ကနေနိုင်ငံတော်သမ္မတထံအစင့်စင့်တာဝန်ခံကြရမယ်ဆိုပြီးနိုင်ငံတော်သမ္မတရုံးကထုတ်ပြန်ထားတာဖြစ်ပါတယ်။တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့တွေမှာတမတော်ကာကွယ်ဦးစီးချုပ်ကအမည်အစ
Adi Topian Jamma Bajidaga, Bianzu Suyaga, Nangano Dinye, Yaya Ijan Dayaine, Diaubri Sumo Yidogo, Taining Sanshao Yama, Kunibu Tawan Shide, Suredwe, Dani Dajine Bine Suya Puerega, Lone Wenjiri and Ine, Bianzu Suya Tawan Beadago, Lina Yame, Sured Boba. Adi Tina Janapetabi, Tamarayon Tawan Shidu Tan Satwe, Mimia Luro, Miyagebau, Tina Jaya. Dine Pine Soya Puerga Puezibo Dine Lena Sayamu Ane Nida Polin John Janjin Duriga Tung the Jabare. I like Janorule Nani again. Tawung Kamu Mashilo Tawu Kamu ดาลอดอชินีอุรบัสซันอองก็ပြောตัวတာပါကချင်ပြည်နယ်ပါကန်မြို့နယ်ရဲ့ပြည်သူ့တော်ကိုယ်စားလှယ်တူဖြစ်တဲ့ဥတင်စိုးကလည်းအဲ့ဒီညညကြပေါ်သူ့ရဲ့အမြင်ကိုအခုလို့ပြောပါတယ်ကျွန်တော်တို့ကချင်တို့လို့ဟိုနယ်စပ်တွေတိုက်ရခုလိုတိုက်ပွဲဖြစ်ပွားတဲ့ဒေသတွေမှာလုံနေဝန်ကြီးတွေကသူတို့အစိုးရကိုတာဝန်မှာခံတဲ့တက်ဆိုင်ရာဒီတိုင်းမှုတွေကိုတာဝန်ခံပြီးလုံနေတဲ့အနေထားမျိုးရှိတဲ
ก็จะตัวที่จะแสดงสิทธิ์ได้มือดีเอ็ดยังไม่ได้แม้จะลงในจานซึ่งเส้นเส้นเนาะตัวที่เช่นมาชีเดอู้น้องดีได้มือดีวันนี้กูจะวางคำนี้ส่วนนี้ทำอยู่เฉยๆแต่จะมาเลยได้บริวารีดีจะเป็นมาชีเดที่เยี่ยงกิจการดีวันนี้มาได้รู้ท่องเที่ยวเนี่ยมา สู้กับเราทำความมุ่งมั่นไปเนี่ยจะใช้สิทธิ์ได้มือหรือไม่ต้องการในทางที่จะได้เอาหน้าเรียนรู้ใช่ไหมลูกชอบอย่างไหนลูกเราจะโน้ตดูว่ายิ่งสบายเลยแต่ในตอนนี้เนี่ยปีนี้ที่ชกกับลงในวันจีดีกูวันจีดีก็ทิ้งก้นลงไม่ยากเลยด้วยคุณลูกชอบอย่างไรดับพี่ไหนเนี่ยลูกยุ่งซะจังปีที่ลูกดอกกุ้งเลยห้องตัวอุปยเดอุยทองก็เปล่าเลยเช่นไหนสิ่งที่อยากรู้จะโน้ตเช่นเนี่ยชุดตัวใจดีตาจีนเนี่ยมา ในลงวันจีเดียสิเดตั้งแต่กาวอุจจาระเนี่ยเสียงเป็นบ่มีขันทาร์เลยวันจีเดียบ่เนาะไอ้วันจีเดียกูตั้งแต่ยาวันจีเจ้าเดียก็เช่นกุลไม่ยาละบ่เนาะตั้งแต่ยาสุยาไปกูมาเลซาละตั้งแต่ยาวันจีเจ้าเดียกูแต่ยังไม่บูราเลยแค่สี่กองสี่นายเนี่ยชุดอ๋อวันจีเจ้าเดียเลยแต่มาเราเนี่ยขยันไปสุดเลยกิจการเลยกูอ๋อสี่ยังไม่ขันนะมีบ่เนาะแต่เราดูเรื่องสี่นายเนาะเราตาตรีเบเดตบ่บ่เนาะเนี่ยลงวันจีเดียเรา อ่าดีเช่นเช่นกิจการเออตั้งแต่ยาปีนี้เลยก็ป่าวยามกิจการเลยเนี่ยมีเนี่ยบ้านมือเลยกูเอ็นซีเลยไม่ยืดทุ่นอะไรเพื่อซีเลยเนี่ยคิดได้กิจการเลยไอ้ลูกกิจการมีอะไรมาเอาเช่นปีนี้เช่นเนี้ยที่เชียงใหม่ตามวันยูอ่ะไม่กิจการมีเลยสิเลยแล้วมีอะไรจะลุ้นตัวตั้งแต่ยาวันจีเจ้าเนี่ยแต่ไม่เป็นไรดีในงานเยี่ยยาตัวดูทาร์เลยกิจการเลยกูว่าพิเศษบุรุษเลยแต่ได้เจ้าเนี่ยป่ามาบ่เลยเสียใจเดียวจันทร์รู้ใจดอมตีว่า
Sekarang ni di sini malo, nengen orang tempat yang ye top yang je dah ini, lain na sahuan ni deh lo. Dah ni di sini tanya ye wenji, umian jika aku lo piawa le. Cenoru lo dah lo, negur ni di kesal dia lo. Wenji macam apa dia? Cenoru, engkau dah ye wenji dia le, wenji aku buat juga lo, langkah lo. Ada wenji kalau tempat aku langkah di sini macam cenoru. Semua boleh le di bilang tu ye, ala kalau sa. เนาะเปียได้ดาวน์นี่กูได้ได้ยินสู้ออกไปได้แหละอ่ะสองอันมาสู้ได้แต่เจ้าหนูอารมณ์ชีวิตอ่ะบัดดีเนี่ยจะได้เจ้าหนูนกูก็ได้เจ้าหนูสู้ออกไปดาวน์นี่ก็ดาวน์ถ้าได้ก็ปีจะได้ไล่หน้านี่จ้าได้เลยโตเลยเว้ยเจ้าหนูเมียกูนี่มาดาตําราได้ๆก็มาอะวงจีเปียงเลยหรือวงจีเปียงเลยได้ได้ชื่อแค่มาดาปูพี่รอที่เยอะเนี่ยปูพี่รอได้ท้าซิจินะตะโบเลยเจ้าหนูเมียมาโหนี่อ่ะเจ้าหนูสกายได้มาเลยดาวน้องตําราวินสบานยาชิโลดาตําราเว
when you did La Down Beta, Drosh Dagani Lara, Dodo let it, Tamraya Lama, Tamraya, La Janoro, was so denona, and he brought that deputy rally. La Janoka Uzi Jogaro, Ditamadima, Drua, Tipoguri, medium beta, Shibari, Down Kara, the Brava, Down Kama. Laji, Nangro Tamra, Uimiha, Ayeda, Ubri Pinashin, the U Piedalo, Pidulodo, Grahaune, Pibare. ဝင်းမြင့်ရဲ့သမ္မတဒါဝန်ထမ်းဆောင်တဲ့နှစ်လတာကာလအတွင်းအခုလိုကျင်ကြကျက်ထုတ်ပြန်လိုက်တဲ့အခါတိုင်းပြည်အုပ်ချုပ်ရေးပိုင်းဆိုင်ရာမှာတတိယရောက်ဖြစ်လာနိုင်စေမဲ့သဘောလို့လည်းသုံးသပ်ကြပါတယ်ခင်ဗျာအာရ်ဖီဒရင်တောက်ကိုကျော်သူပါရှင်ကေကိုနေရီခရဒီအစီအမည်ပညာဦးစီးဌာနကထုတ်ပြန်တဲ့စာနယ်ပတ်သက်ပြီးဆက်သွယ်မေးမြန်းထားတာကိုလည်းတစ်ဆက်ထည့်ထုတ်လို့ရအောင်ပါန
hing kan ကို ကျွန်တော် RFA တင်တော့ မတ်သက်စု အောင် ဆက်သွင်းမြန်လာတာ နားဆင်နိုင်ပါပြီ ခင်ဗျ။ ဒီတက္ကသိုလ်ဒီဂရီကောလိပ်တွေမှာဆိုရင်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့စာတန်းဖတ်ပွဲတွေဟောပြောပွဲတွေဆွေးနွေးပွဲတွေကိုကျင်းပတာမျိုးခွင့်မပြုဘူးလို့ဒီအစ်မပညာဦးစီးဌာနကနေပြီးတော့စာထုတ်လိုက်တဲ့အပေါ်မှာရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းဝင်များတက်မှတ်ကမနေ့ကရက်စွဲနဲ့ဒီကန့်ကွက်ကြောင်းပေါ့နော်သဘောထားထုတ်ပြန်ထားတာတွေ့ရလို့ပါရှင်။ဘာကြောင့်များကန့်ကွက်ရတာလဲရ
ตัวอาจารย์เนี่ยไม่ใช่สิปฐมทศกัณฐ์ผ่านแล้วสอปิจารณ์ว่าดีอุมาดีป่วยด้วยจรว่าเจมาร้องมั้ยสวยบ่เนาะอุมาสาแน่ทับไว้สิได้ด่าหมกเนี่ยขอเปล่าไว้สิสิบ่เนาะไอ้ลูกป่วยด้วยจรว่าเจมาร้องมั้ยสวยนะโกรงว่าสวยปมาข้าจุกูจรว่าสาเตียนล่ะเปียอะกูก็อะลูกบ่เอาตัวปมาข้าจุกูจรว่าป่วยเนี่ยปัดตะบิแล้วจรว่าอะดีใส่จรว่ายีเปียเอามั้ยตัวเนี่ยขอเปล่ามาเลยด่าหมกเนี่ยเจ้าเอามั้ยหลัวบ่เอาสิมั้
ပြီးတော့ဟိုဟုတ်ပြီပေါ့နော်ဟိုလက်ထန်နေဆိုပြီးတော့အမှတ်ချက်ပြီးပြီးတော့မှဒီအဆိုင်အဆိုင်ညမှာဒီဘာမှမကြောက်ခင်ပြီးတော့ဟိုကကြောက်မကြောက်တော့ပြန်ပြီးတော့ခင်ပေးဆိုရင်ကြားထဲမှာအဆင်ကြီးအရင်ခံသွားနေမှာအရင်တော့တော့မှကျောင်းမှာတော့မှလုံနေရတာဟိုအဆင်ကြီးတလောက်ဒီအများကြီးကျွန်တော်တို့ကကျူးနေဆင်းနေပေါ့ကျူးနေဆင်းနေရကျွန်တော်အဆင်ကြီးအများကြီးလုံနေရတာဟိုတော့မှအခုထပ်ပြီးတော့အ
ပြီးတော့ဒီဟောပြောပွဲပို့ပြီးတော့မလောက်ကအောင်ဆိုရင်တော့အဲ့ဒါတော့ဟိုအရင်တော့ကဟိုဒီအနာကျင်းစနစ်အရာဟိုပုံစံတိုင်းဖြစ်သွားမယ်ပေါ့နော်ဟိုအရင်တော့ကဒီအနာကျင်းစနစ်အရာဆိုကျွန်တော်ကျောင်းသားနိုင်ငံရေးမလောက်ကအောင်လို့ပြောတယ်ပေါ့အခုလည်းဒီဒီဘုံကြီးအစိုးရတစ်ခန့်မှာလည်းဒီနိုင်ငံရေးမလောက်ကအောင်လို့ဟိုပို့ပြီးတော့ဟိုကန့်နဲ့ချုပ်ချယ်လာမယ်ဆိုရင်တော့အရင်တော့ကဒီအနာ
you know, I may do kids or the man in my general kids or a kiss and a particular the young lady to move or send up a party one of all new kids are new or tabido or chema to one of all. I eat the table, I eat the table. No, I said, oh, long any thing with Jadu, come out with the happy number to look for young, young, my own, my mind, my woman. โอ้ยนี่ที่อ่ะพี่น่ะพาแล้วหมดดิไอ้ปวยตะปวยลงมาได้สิเลยเปียไอ้ปวยลงมาได้สิอ่ะมาดีบ่โหดีละเว้บ่เนาะไอ้ละเว้ไอ้ดีบ่เนาะที่เนี่ยดูดิเนี่ยบ่าตะปิ๊ดปวยอ่ะเนี่ยอ่ะมาจ้องอ่ะจ้องตาวินที่เนี่ยบ่ารู้สึกว่าจะพาญาขึ้นว่าสิเนี่ยอ๋อไอ้ปวยบ่ไอ้ปวยจ้องไอ้โหลมิวขึ้นว่าโหโตนี่เนี่ยดีหาดีปวยนี่ไปเนี่ยปัดตะปิ๊ดโหแกไหนชุบเสียอ่ะดูขึ้นตัวล่ะ
ဆာမွန်တော့ချက်ကကြတော့ဒီလက်ရှိမှာပညာအသိဉာဏ်ပညာဥဒင်းနဲ့ပတ်သက်ပြီးတော့ကျောင်းသားတွေဘက်ကအောက်ကျောင်းသူတွေဘွဲတွေဆာမွန်ရှင်ဒီကျောင်းသားသမဂ္ဂအသိဉာဏ်ကျွန်တော်တို့ဘွဲတွေပါလေလောက်တာမျိုးတွေပေါ့နော်ကျွန်တော်တို့ကအဟိုတောင်းဆိုတာမျိုးတွေဖြစ်လာမှာဆိုလို့အဲ့လိုမျိုးတွေကလည်းချုပ်ချယ်ရတာဆိုတာတော့ကျွန်တော်တို့အနေနဲ့မေးဖို့ထုတ်ပြန်ရှိတာပေါ့ဗျာအဲ့တော့ဒ
ตัวนั้นเนี่ยถูกแต่ยาสูงไอ้อาสาญาณนี่ภิโรสาบุไล่ไปตัวเนี่ยชาเนี่ยมาไปแล้วก็จ่าว่าเลยเปล่าโหตัวนั้นน่ะเปลี่ยนทุกตัวสูงมันเราก็อเมียนลงโทษทางตีเอาแต่คนเนี่ยด่าหมดสิเสียแล้วจ่าเรามาเราก็ตีอ่ะรู้เปล่าจ่าวอีกสายอ่ะดิรู้จ่าเนี่ยมาตัวจ่าเนี่ยหาเราก็เปล่าโหจ่าวทุกอย่างพวกนี้ก็เราก็อยู่หามาเราสายเราไม่อยากพูดอ่ะโหโอเคครับก็ไม่เห็นคันสิ อาร์เฟย์ดันเอามาตั้งสู่ออนเทมเปียตัวละครับโอเคจะเสียเทปไปเช่นเสียมีปัญญาอุซิธานาเอกุลทบยันเจ้าหาปัญญาอีลุลละขวัญจวดส่วนยังเจ้าเก่าเนื้อลูกเจ้าหน้าเก่าจะหาหน่วยต้องตัดเชื้อไปก่อนชิมาเสียบีโอเปียเจ้ามาเช่นโอเคปัญญาอีวุ่นจีธานาเอ็ดเสียมีปัญญาอุซิธานากันเนื้อไปก็เรียนเมลานัสเซตียันในนิสเวนทบยันในสารเอ็มมาแต่ก็ตัวดีกรีก็เลยเนื้อเจ้าหน่วยมาบ่หูตัวเนื้อตัวเอจงสารเอ็มพับบุรีฮอบยอบุรีลงเมื่อส่วนยังแ
the Bora Machetu Ya Yamelu Pobia Tabari. Eddie Tema, the Saran Pepwari, Sunni Wari Mananga Yene Patadari, go quim a few woos red chele Bawe Mari. Teacher had all Likaya Yabio, we went then with Polo Yakebari. Yamaninga Majaunan in Nanga Yi, the Mysuraha, Baluma Quemiababu. The Tango and Nasema located but Majauna the Beha, Coloni John Pina is a Niko Sanjin at Loshamuji Piket the Low. Mayabi, Yerobon Loshamuri, Yango Dakadu Majauna, Amya Abia, Duimi Jagayare, the Tango at Chelsea Nakuni, 7 July, Uta Ye Kenlo Abin. She says she democracy, Loshamu, Yerobon, we have Yamat, the Maima, Tinshari, Jauna, Loshamuji, Pipare. Yamananga, Anna Shinki, Sesaga, Jauna Dune, Nanga Yugo, Pure Queen Lagabi. A cool, Luduga, Juicha, Demiaude, Soya, Letterma, a cool, Mio, Jauna, Nanga Yi, Mapata Yabus, Ganga Chagura, Loma, Laka Nazi Yamashi Wulo. The Tangua Chelsea ในจ้องหน้าข้องสาวหาวตุ๊ผิดเตอุลาชวยกะต้องตัดไปตะเกรันจะได้กะเจอดาซีซัวฤทัวดีโลเวลุติกะเตะลุงเจนเราดีดองเจนเราคันลาอะไอ้โซซีซัวฤโลดเตลุงนี่โยมโยซะตะมูจีพ่อจิกว่าลุเตซอยเนาะโยซะตะมูจีพ่อจิกโกซีซัวโลเวตะบอท้ามาเวลุดีโลเวมะเช็ดไปจาชีเออดีโลลุดะมะก้องบ่เปียตะเกรันจะได้กะเจอโหเรมะล่ะเราลุละมะคันนี่บ่อะบ้ามะดูบุญนวินดิโลเวลุเตอุดุดีโลเวลุเอซัวเตียกะลุเตลุไดเต လုံးဝနဲ့ကိုင်ရလို့ရမှာပေါ့ဗျာအခုတလုံးမှလုံးမှာဖန်ဆီးတာဒီဖြစ်နေတယ်ဘိုးတော့လည်းဒီလိုပဲဖြစ်တဲ့ကဖန်ဆီးရရရင်နဲ့နေအခုလောမျိုးသားတမိုးကြီးသူကလည်းတမလည်းဒီလိုပဲကြောင်းသားလို့ရရဖန်ဆီးရလုံးနေတယ်ဆိုတော့ကျွန်တော်ဘာပြောမလဲကျောင်းတွေမှာစာရန်ဖတ်ပွဲတွေဆွေးနွေးပွဲတွေအတွင်းနိုင်ငံရေးမပတ်သက်ရဘူးဆိုရယ်ကန့်သက်ချက်ဟာပညာရေးလှုပ်လှခွင့်အတွက်စိုးရိမ်စရာ
ပတ်သက်နေရတာအထူးသဖြင့်တက္ကသိုလ်အကြောင်းဒီကြောင်းသားဆိုတာကအကြောင်းပြီးတော့တဲ့အချိန်မှာနိုင်ငံသမားဖြစ်ခြင်းမှာဖြစ်တို့တော့နိုင်ငံရေးနဲ့ပတ်သက်တဲ့အခြေခံဘူးတူတာလေးလာမှုကတော့ရှိတယ်လို့ထင်တယ်ဘူးတူအောင်ဆန်းတို့အင်္ဂလိပ်လက်ထက်မှာတောင်းကလာတောက်တာဘမလို့ဦးစောလို့ခုဖိတ်ပြီးတော့ကျောင်းထဲမှာဟောပြောခွင့်တွေတည်တည်တုတ်ခဲ့တာဖြစ်တော့ကိုယ်နိုင်ငံကိုယ်အစိုးရနဲ့လွတ
ကျွန်တော်တို့ရဲ့စိတ်မကောင်းဖြစ်တယ်လို့ပြောရမှာပေါ့။ပညာရေးလွတ်လပ်ခွင့်နဲ့ပတ်သက်တဲ့ဟာကိုဒါနိုင်ငံရေးကောင်းဆောင်များကဘူဝါဒတတ်မှတ်ပေးလိုက်ပြီဆိုရင်လည်းအောက်ကညွှန်ချုပ်တို့ညွှန်မှုတို့ကအဲ့ဒီပေါင်းတွေကပဲသူကအမိန့်ညွှန်ကြားချက်တွေထုတ်ရမယ်ဆောင်ရွက်ရမယ်။ဒါကိုကျော်လွန်ပြီးတော့ပြောလို့မရဘူး။ဒါကြောင့်ရေးကြည့်တာကနိုင်ငံရေးဘူဝါဒကိုအချင်းချင်းပညာတက်က
အမတန်အရေးကြီးတယ်လို့ဘကသာကျောင်းသားခေါင်းဆောင်ဟောင်းတူဖြစ်တဲ့ဒေါက်တာရမျိုးသိန်းကတုံ့သက်ပါတယ်။ငွေမျိုးဆက်သစ်တွေရဲ့ကဏ္ဍဖွံ့ဖြိုးရေးနဲ့တိုးတက်ရေးအရေးကြီးနေတဲ့အချိန်မှာဂရီလိုကန့်သက်ချက်ဟာနိုင်ငံရဲ့ပြည်ပြောင်းလဲရေးကိုလည်းအဟန့်အတားဖြစ်စေတယ်လို့မြင်ကြောင်းတုံ့သက်ပါတယ်။ ကျောင်းသားနဲ့နိုင်ငံရေးဟာအမတန်မှဆက်ဆက်ပါတယ်။ဒါပေမဲ့အမတန်မှလည်းတိုးချဲ့ကြတယ်လို့မြင်ပါတယ်။ကျောင်းသားတွေဟာနိုင်ငံရေးမှာထဲထဲဝုံဝင်ပါဝင်ခဲ့ပြီးတော့လွတ်လပ်ရေး
ကျောင်းသားမှုတမိုင်းတစ်လျှောက်မှာလည်းပဲဖြစ်တည်ရောက်ရောက်နဲ့ထဲထဲဝင်ပေါင်ခဲ့တာကိုတွေ့ရပါတယ်ဒီနှစ်30ပြည့်တော့မယ်ရှင်လင်းလုံးဒီမိုကရေစီအခြေတော်ဝန်ကြီးမှာဟိုဒီကျောင်းသားတွေရဲ့အခမ်းကဏ္ဍအင်မတန်မှဟိုမြင့်မားတာကိုတွေ့ရပါတယ်တကယ်လို့ကျောင်းသားတွေဒါတော့နိုင်ငံရေးမှာမပတ်သက်ခဲ့ဘူးဆိုရင်ကျွန်တော်တို့တိုင်းပြည်ကလက်ရှိအခြေအနေမှာဒီမိုကရေစီလမ်းကြောင်းပေါ
ဘူးဆိုတော့သာထုတ်ပြန်မှုဟာလက်ရှိတွားနေတဲ့ဒီမိုကရေစီလမ်းကြောင်းနဲ့လိုင်လျောညီထွေမရှိဘူးတောင်းကျိုးစီလျော်မှုမရှိဘူးလို့အဲ့ဒီလိုသုံးသပ်ပါတယ်ဗျာလက်ရှိမြန်မာနိုင်ငံရေးမှာလူတိုင်းပါဝင်ဖို့လိုတယ်လို့အကတကျောင်းသားခေါင်းဆောင်ဟောင်းတူဖြစ်တဲ့ကိုတီဟာကလည်းထောက်ပြပါတယ်ဒီမှာလူစားမျိုးထွက်လာတာကျောင်းသားဖွဲ့စည်းတွေကိုကျွန်တော်တို့ကညံစသလိုပေါ့နော်။ဒါကိုထုတ်လိုက်တဲ့အတွက်ကြောင့်မို့လို့သမင်းမကြီးမတက်များပြအောင်လုပ်လို့ဒလားလို့တော့ဆော့စီကတင်ပြတာပေါ့နော်။ကျောင်းသားကလုံးဝနိုင်ငံရေးနဲ့ချင်းချင်းနေရမယ်ဆိုရင်ဟိုတုံတင်မုံတုံတင်ကြီးကတော်တော်မှားပြန်ပါတယ်။ဘာဖြစ်လို့ဆိုနိုင်ငံရေးဆိုတာကအရင်တော့လိုမျိုးဟိုစစ်ဆိုတာခေတုံးကလိုမျိုးနိုင်ငံရေးဆိုတာဟိုတပုံထားတဲ့ကိစ္စလိုမျိုးထင်အောင်လုပ်တယ်လို့ဖြစ်နေတယ်။အခုလိုအန်နေရှိကလို့လိုရှောင်းရှားမယ်ကိစ္စလိုမျိုးဟိုဒီစင်ညာချက်ထဲမှာဖြစ်ပြီးတော့ချင်းချင်းနေရမယ်လို့ပြောတဲ့အနေအထားမျိုးကိုဟုတ်ထိချင်တာဟာဒါမကောင်းတဲ့လက္ခဏာလို့နိုင်ငံရေးမှာလည်းကျွန်တော်တန်းပြီးတိဆောက်ရေးပေါ့နော်ဒီလိုလေးနိုင်ငံတိဆောက်ရေးလုပ်နေတဲ့နေရာမှာလည်းမကောင်းတဲ့သူတွေသုံးပါဘူးမကောင်းတဲ့မှားရွေးနဲ့ကျွန်တော်တို့ရှေ့ဆောင်နှံပြဖို့ခြေလမ်းတစ်ခုတရုပ်တစ်ခုဖြစ်တယ်လို့ပြောပါရစေ။ NLD အစိုးရလက်ထက်မှာဘာကြောင့်ကျောင်းသားနဲ့နိုင်ငံရေးမပတ်သက်ရဘူးဆိုတဲ့ကန့်သက်ချက်တွေထွက်လာတာပါလဲ။ဘာကသာကျောင်းသားခေါင်းဆောင်ဟောင်းတူဖြစ်တဲ့ဒေါက်တာရေမျိုးသိန်းရဲ့အမြင်ကတော့အဲ့တော့လက်ရှိဒီမိုကရေစီစနစ်ကိုပေါ်ဆောင်နေတဲ့အစိုးရကလည်းပဲငွေချုပ်ရွေးမှုတွေရှိနေသလားလို့အမေးစရာရှိပါတယ်။ကျွန်တော်တို့မျိုးသက်တွေကိုမွေးထုတ်ပေးနိုင်တဲ့တော့တက္ကသိုလ်ကြီးကျောင်းနေမှာဟိုနိုင်ငံရေးအရာပဲဖြစ်ဖြစ်စီးပွားရေးအရာပဲဖြစ်ဖြစ်လူမှုရေးအရာပဲဖြစ်ဖြစ်ကန့်သက်ချုပ်ချယ်မှုတွေကိုလုပ်တာဟာတော့နိုင်ငံရေးအပြောင်းလဲအတွက်အင်မတန်မှအဟန့်အတားနှောက်ယှက်ဖြစ်စေတယ်လို့မြင်ပါတယ်။လူတိုင်းလူတိုင်းအိမ်တိုင်းအိမ်တိုင်းဟာနိုင်ငံရေးနဲ့သက်ဆိုင်တယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောခဲ့ပူပါတယ်။ဒါပြင်လဲကျောင်းသားတွေဟာနိုင်ငံရေးကိုလေ့လာဖို့နဲ့နိုင်ငံရေးမှာစိတ်ဝင်စားကြဖို့အတွက်ကိုလည်းတိုက်တွန်းခဲ့ပူပါတယ်။ဒါပြင်လဲမြမစပေမိခင်ကြီးလို့အများသိကြတဲ့အမေလူထုတော်အမကတော့ကျောင်းသားတွေနိုင်ငံရေးလုပ်တဲ့နဲ့တနေ့လူကြီးဖြစ်လာမဲ့သူတွေနိုင်ငံရေးမလုပ်ရင်အရဲလို့ပြောခဲ့ပူပါတယ်။တကယ်တော့မြန်မာနိုင်ငံတမိုင်းမှာကျောင်းသားတို့လှူရှားမှုတွေကျောင်းသားတို့ရဲ့တောင်းဆိုမှုတွေကိုရန်သူတပွဲရှုမြင်ပြီးတော့ချေမှုန်းတုတ်တင်ပြီးတော့အပြစ်ပေးတာမျိုးတွေရှိခဲ့ပါတယ်။ဒါပြင်လဲမြန်မာနိုင်ငံရဲ့ပညာရေးစနစ်ဟာအခုချိန်ထိသူတို့အတွက်အထောက်အကူမပြုသလိုဘဝအာမခံချက်မရှိဘူးဆိုပြီးတော့ကျောင်းသားအများစုကလည်းယူဆထားတာဖြစ်ပါတယ်ရှင်။ RFA မြန်မာပိုင်းရဲ့ဗုဒ္ဓဖူးနေ့ညဘက်အစီအစဉ်လေးကိုနားဆင်နေရတာပါရှင်။ဟုတ်ကဲ့ပါတော်ရရှင်များခင်ဗျာကျွန်တော် RFA ကိုစာရေးမယ်ဆိုရင်တော့ burmese@rfa.org ဆိုတဲ့ email ကိုပေးပို့ရင်ကျွန်တော်စီအမြန်ဆုံးရောက်ပါတယ်။ဒါမှမဟုတ်တော်ရရှင်တွေရဲ့ပတ်ဝန်းကျင်မှာတွေ့ကြုံနေရတဲ့မတရားမှုတွေလက်ဆားမှုတွေအထွေထွေကိုပြောပြခြင်းနဲ့ဆိုရင်တော်ရရှင်နေနေတယ်လီဖုန်းနံပါတ်ကျွန်တော် RFA Facebook မှာထားခဲ့မှာဆိုရင်ကျွန်တော်တို့ဆက်သွယ်ပါမယ်ခင်ဗျာအခုတော့ကျွန်တော်သတင်းဒုတိယပိုင်းတင်ပြအောင်เนาะမှတ်တယ်ဟုတ်ကဲ့ပါရှင်သတင်းဒုတိယပိုင်းကိုတော့မခက်မနဲ့ဒီကုနရိန်ကျော်တို့ကဖတ်ကြားမှာပါရှင်ဟုတ်ကဲ့ပါရှင်ရခိုင်ပြည်နယ်စစ်တွင်မြို့မှာဒီနေ့မနေ့ကကျင်းပတဲ့ရခိုင်မျိုးသားနေအခမ်းအနားမှာနိုင်ငံရေးပါတီတွေကပေးပို့တဲ့တောင်းလွှာကိုဖတ်ကြားခွင့်မပြုကြောင်းစစ်တွေမြို့နယ်ဥချွေရည်မှုကတားမြစ်ခဲ့ပါတယ်။မြို့နယ်ဥချွေရည်မှုအမိန်နဲ့မြို့နယ်ရဲတပ်ဖွဲ့မှုကအခမ်းအနားကျင်းပနေစဉ်လာရောက်တားမြစ်ခဲ့တာလို့အခမ်းအနားကျင်းပရေးကော်မတီတွင်းရည်မှုဦးစိုးနိုင်ကပြောပါတယ်။အဲညီစုစီနဲ့တင်ထားတဲ့အခမ်းအနားအစီအစဉ်မှာမပါဘူးဆိုပြီးတော့နိုင်ငံရေးပါတီတွေအတောင်းလွှာဖတ်နေတဲ့အချိန်မှာရေးကလာတာပါတယ်။နောက်အခမ်းအနားပြီးတဲ့အချိန်မှာလည်းဒါအစီအစဉ်မှာမပါဘဲနဲ့တော်လောက်ကတည်းကစီစဉ်ပါလာတယ်ဆိုပြီးတော့ကျွန်တော်တို့ကိုသတိပေးတာလည်းရှိပါတယ်မျိုးနဲ့အထွေထွေအုပ်ချုပ်ရေးမှုရဲ့ညွန်ကြားချက်အရာဆိုပြီးတော့ရေးမျိုးနဲ့မှုကကျွန်တော်စီဖုံးနဲ့လှန့်အောင်ကြပါတယ်ဒါမျိုးလုပ်တဲ့အတွက်သူစီတော့တွေ့ပြီးတော့ချင်းပြပေးဖို့ပေါ့လေနှုံးမို့ဆိုရင်တရားစွဲရပါလိမ့်မယ်ဆိုပြီးတော့ကျွန်တော်တို့အကြောင်းကြပါတယ်ဒီနေ့ကြောက်ရတဲ့ရခိုင်မျိုးသားနေကိုငင်းစုစီဥရိအရာခွင့်ပြုချက်နဲ့စစ်တွေမျိုးဖျားကြီးတိမ်မှာကျင်းပခဲ့ရာရခိုင်မျိုးသားပါတီကြံ့ခိုင်ဖုံမျိုးရေးပါတီနဲ့မျိုးအမျိုးသားပါတီစတဲ့ပါတီတွေကအခမ်းအနားကိုတောင်းလှော်ပေးပို့ခဲ့တာပါ။အဲ့လိုတမ်းမြှင့်မှုတွေကြောင့်တောင်းလှော်ဖတ်ကြားတဲ့အစီအစဉ်ကိုရန်နာလိုက်ရတယ်လို့သိရပါတယ်။နိုင်ငံရေးပါတီတွေကပေးပို့တဲ့တောင်းလှော်ကိုဖျက်ကြားမဲ့အစီအစဉ်ကိုငင်းစုစီဥတွေရခွင့်ပြုထားတဲ့အချက်တွေထဲမှာမပါဝင်ဘူးဆိုပြီးတမ်းမြှင့်ခဲ့တာဖြစ်တယ်လို့သိရပါတယ်။တမ်းမြှင့်မှုတွေနဲ့ပတ်သက်ပြီးစစ်တွေမျိုးနဲ့ဥချွေမှုဦးစိုးသက်ဆွေကို RFA ကဆက်သွယ်မေးမြန်းရမှာတစုံတရာမငင်းဆိုပဲရခိုင်ပြည်နယ်အစိုးရအဖွဲ့ကသာဆက်လက်မေးမြန်းဖို့ပြန်လည်ဖြေကြားပါတယ်။
ยังไงมีด้านในขณะนี้กูยังนึกถึงการลดละสัดจังปากเงินพิลูกเขียบีเมติเนี่ยมาพระมาอุซงพี่ยิ่งสูสีอุบลียาคุ้มจูเจียอยู่บีมาจังปากเงินยาราพี่บาร์เลยที่ตรงนี้กูอาร์ฟิตรงนี้ถ้ากูไม่ติงอ่างไปปูรับว่าเช่นยังไงปีนี้สุขภาพเขาปัญหาเอกของสิ่งเงินเนี่ยสิวายวันนี้อุจจอเอเดงกูตอนงานเนี่ยจะเป็นบุตรแต่งงานต้องสุดท้ายเลยกูสงสารสิ่งที่เสียงกันแล้วกูปีนี้ลดดอกอุกทัศน์ที่กันไปปูไล่ไปเลย แต่ที่ทัศน์จะดูอารมณ์ว่าปีนี้วันนี้อุจจอเอเดียเชื่อมาเป็นยาอยู่กันแล้วสงสารสิ่งที่พ่อเขาจะปีนี้ลดดอกกุศลอุณหภูมิอีกกับเปลี่ยวไปเนี่ยบ้านลู่เล่ป่าวอะไรก็มันดีลงงานเช่นนี้ป่าวเลยชีวายุ่งเนี่ยมาเก่าเนี่ยพอในเนี่ยที่เจ้าพ่อสาวเองก็มันดีป่าวเลยบ่แต่เดี๋ยวก็ยังมาแต่เพื่อทัศน์จะไม่ใช่อย่างวันนี้ใช่ไหมเจ้าหน้าที่ทุกคนนะแต่ที่อารมณ์ว่าวันนี้ใช่ไหมทัศน์ว่าตัวอาเปียนเราไม่ก็ไม
Nani Yasabibu been a lot of Kuzlen Uga Lotto Ogatasi Tanja Tara Shibare. A cool scene can the woman jagging chimpa may be a lot of sea wima timbadoma pit at where Sonsan Sisiya and Yala Yala de Go Jobi Topo Piosolo Mia de Bulo Bina Lotto Kuzle Una Juega Piobare. Bina Wanji Ujo de Ujo Ede Bo So suggested in a padabi, commonly long as any bow and loose sakuna ugo, sisigabi, mia u chowdo, mimbia, mibo, mound of munerima, saw in it at Simangu, Dwabi sisigare, lo, bin a lotocosle, una chuiga piobare, did the ringo arafitrin of commenting on people of Akamia. Young old died, daji, damn with munema, separate yet damn boat, down so gejaduri. Pansy dia sweso kayavi, yawodiga, pansy chononarego, sonsan poor toad, ye you babo. နိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်လွှတ်တော်ဥက္ကဋ္ဌတွေပြည်ထောင်စုဝန်ကြီးနဲ့လူခွင့်ရေးကော်မရှင်အပါအဝင်သက်ဆိုင်ရာအစိုးရအဖွဲ့အစည်း 14 တိတိကျကျပြင်းပြင်းထန်ထန်ကိုရေးယူအောင်အလုပ်လုပ်တယ်ကျွန်တော်တို့ကလိုက်တော့တယ်ဆိုတာတက်ဒီသက်ဆိုင်ရာအာဏာပိုင်ကထိရောက်စွာခြံတွေ့ဖို့ကျွန်တော်တို့မျှော်လင့်နေလိုချင်တယ်ပေါ့နော်အဲ့ပုံစံကိုကျွန်တော်တို့ဒီစာရေးတင်မေလာ12ရက်နေ့ကတာဝန်မြို့နယ်မှာစစ်ပွဲတွေရပ်တန့်မှုတောင်းဆိုခဲ့ကြတဲ့အတွက်ဖမ်းဆီးတရားစွဲခံရသူစက်ခွန်ဦးရှိပြီးသူတို့ဟာလူခွင့်ရေးချိုးဖောက်ခံရတယ်လို့
ဆိုထားပြီးဆက်ငါးဦးကိုမေလ29ရက်နေ့ကဗဟန်းမြို့နယ်တရားရုံးမှာပထမဦးဆုံးအကြိမ်ရုံးထုတ်ခဲ့ပါတယ်အဲ့ဒီနေ့ရုံးထုတ်ကိုမလာရောက်ခဲ့တဲ့ကိုလင်းထက်နိုင်ကိုဖိုးစိုးတို့ကိုတော့ဗဟန်းမြို့နယ်တရားသူကြီးဥက္ကင်စောကတရားခံပြည့်ဖြစ်တရားခွင်မှာတုံ့နှုံးခဲ့ပါတယ်နောက်တစ်ပတ်ရုံးချင်းကိုလာမယ့်စွန်လ10ရက်နေ့ကိုချိန်ဆိုထားပါတယ်ဒီသတင်းကို RFA သတင်းတောက်ကိုတန်းစင်ဦးပေးပို့တာပါရှင် သူတောင်ကနေနှုတ်ထွက်တာဟာပါတီရဲ့ညွှန်ကြားချက်နဲ့လုပ်ငန်းလိုအပ်ချက်အရဖြစ်တယ်လို့ဒီကနေ့ပြောပါတယ်။ပါတီအခုဒီမှာလူတွေအများကြီးအပြောင်းလဲနေလုပ်တာအဲဒီနေရာမှာလိုအပ်ချက်အရလုပ်တာ။အခုမှဒီနေရာမှာနေဆိုရင်ဒီနေရာမှာပဲ။ဒါနိုင်ငံရေးလုပ်တာလေ။နိုင်ငံရေးလုပ်တာဆိုတော့အဲပါတီရဲ့ညွှန်ကြားချက်တိုင်းလိုင်းတာဆောင်ရရမှာ။ကျွန်တော်ပါတီရဲ့လုပ်ငန်းလိုအပ်ချက်ရပဲ။
ဒီနေ့ကျွန်တော်တို့ရဲ့ညာစာသလိုဆိုတော့ဒါတို့ဒါတော့ငကိုကိုရင်းရဲ့ဒီကိစ္စတွေတော့ပြန်ကြည့်တော့ဒီမယ်နီမှာကျင်းတာပေါ့။ဟာမော်လမြမျိုးနဲ့မဲဆန္ဒနဲ့အမှတ်တက်ကနေပြီးနယ်လွတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်တင်မြောက်ခံရတာဖြစ်ပြီးဝန်ကြီးတောင်ဝန်ယူရတဲ့ကာလအတွင်းစောင့်ရွက်ချက်တွေပေါ့ပွင့်လင်းမြင်တာမှုမရှိဘူးဆိုတဲ့တိုင်ကြားခံရတာတွေလည်းရှိတယ်ဆိုတဲ
ဖရန်ချက်စတာမုစကန်နီဟာဆမ်ဆန်အပါဝင်နောက်ထပ်စီးပွားရေးလုပ်ငန်းစုလေးခုနဲ့အတူတိတ်ဆိတ်နေတဲ့ရန်ကုန်ဆိုတဲ့ဓာတ်ပုံစာအုပ်တအုပ်ကိုမြန်မာနိုင်ငံမှာထုတ်ဝေမယ်လို့သိရပါတယ်။လင့်ဖော်8ဟာ The sounds of images,
ရွေးလျားနေတဲ့အရာဝတ္ထုတွေကိုဓာတ်ပုံရိုက်နေအပါအဝင်ဖုန်းတွေကကင်မရာကိုဘလို့အသုံးပြုရမလဲဆိုတာတွေကိုသင်ပေးခဲ့ပါတယ်တိတ်ဆိတ်နေတဲ့ရန်ကုန်စာအုပ်ထဲကကလေးတွေရိုက်တဲ့ဓာတ်ပုံတွေနဲ့အတူဓာတ်ပုံတွေအတွက်မှတ်စုရှင်းတန်းလေးတွေပါဝင်ပါတယ်အဲ့ဒီစာအုပ်ကိုနှစ်ထောင်၁၈ခုနှစ်အကုန်မှာကမ္ဘာတဝန်းကိုဖြန့်ချိန်မှာဖြစ်ပါတယ် ကလေးတွေတပ်ပုံဆိုင်ရိုက်တာကနေစာအုပ်ထုတ်ပြီးတဲ့အထိလုပ်ငန်းစဉ်အစအဆုံးကိုအီတလီရုပ်ရှင်ထုတ်လုပ်သူမာကိုအာမန်ဒိုပီချီနီနီကမှတ်တမ်းရုပ်ရှင်ရိုက်ကူးပေးမှာဖြစ်ပါတယ်ရှင်တောင်ကိုရီးယားဟန်ဆေးကုမ္ပဏီကမြန်မာနိုင်ငံမှာအထည်ချုပ်စက်ရုံနောက်တစ်ခုထပ်ပြီးတည်ဆောက်မယ်လို့ယွန်ဟက်သတင်းတစ်ခုမှာဖော်ပြထားပါတယ် ဒီစီမံကိန်းနဲ့ပတ်သက်လို့ဘလောက်ရင်းနှီးမြှုပ်နှံမယ်တိဆောက်ရေးကာလဘလောက်ကြာမယ်ဆိုတဲ့အသေးစိတ်ကိုတော့မသိရသေးပါဘူးဟန်ဆေးကုမ္ပဏီကိုထောင်၉၈၂ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးအခုခါမှာတော့ဗီယက်နမ်နီကရာဂွာဂွာတီမာလာအင်ဒိုနီးရှားမြန်မာနဲ့ဟေတီနိုင်ငံတွေမှာကော်ပိုရေးရှင်းစက်ခုနှစ်ခုရှိပါတယ်ခင်ဗျာမလေးရှားဝန်ကြီးချုပ်အသစ်မဟာတရားမိုဟာမက်ကနိုင်ငံရဲ့က
ကျေးဇူးတင်တဲ့အကြောင်းဝန်ကြီးချုပ်ကပြောပါတယ်။မလေးရှားနိုင်ငံရဲ့ကြွေးဟာနိုင်ငံရဲ့ပြည်တွင်းအသက်တင်ထုတ်ကုန်ပမာဏရဲ့80%ကနှုန်းဖြစ်တဲ့အမေရိကန်ဒေါ်လာ1,500ရှိနေတယ်လို့ဆိုပါတယ်။အစိုးရအနေနဲ့ကုန်ကြမ်းဈေးတွေလျှော့ချဖို့အကြီးစားအခြေခံစာအုပ်စီမံကိန်းတွေကိုပြန်လည်စစ်ဆေးမှာဖြစ်ပြီးဝန်ကြီးချုပ်ဟောင်းနာဂျီရာဇာရဲ့လက်ပေးလက်ယူကိစ္စတွေကိုလည်းဆက်လက
ဒီတော့တဲ့မှာပဲရုရှားနိုင်ငံသားရဲ့ဝန်ကြီးစာဂျီလက်ဘရိုဟာမြောက်ကိုရီးယားနဲ့နျူကလ িয়ার အစီအစဉ်ကိစ္စဆွေးနွေးဖို့အတွက်ဂျာတာဘရီနေ့မှာပျုံယမ်းကိုသွားမယ်လို့ရုရှားအစိုးရကကြေညာထားပါတယ်ခင်ဗျာ RFA Myanmar Wine Season တွေကိုတော့ American Beer House Washington DC မြို့ကနေတက်ရဲ့အတန်လွှင့်နေတာပါရှင်။ကဲကိုနရိတ်ခုတော့စာဝိုင်းပေဝိုင်းစကောဝိုင်းဆိုရဲအပတ်စဉ်အစီအစဉ်ကိုလည်းကျမတို့အလှည့်ပေးရအောင်ပါနော်။ဟုတ်ကဲ့ပါ။ပြင်မကလောင်ရှင်မေစာတင်ပြနေတာပါ။ဒီတစ်ပတ်မှာတော့စာရေးဆရာမမော်မော်သိန်းရဲ့စောင်းပါစုအကြောင်းတင်ပြထားတာနားဆင်ပါပါခင်ဗျ။မင်္ဂလာပါ။စာဖတ်ရင်ဖက်ပြီးနောက်မှာစဉ်းစားဖို့တိုက်တွန်းခဲ့တဲ့စာရင်းစရာတွေထဲမှာကွယ်လွန်သွားပြီဖြစ်တဲ့ဆရာကြီးဦးအောင်သိန်းကရှေ့တန်းကပါတယ်ဆိုတာဆရာစာဖတ်ဘူးသူတွေဆရာဟောပြောဝဲနားထောင်သူတွေသတိထားမိကြမှာပါကိုကိုရင်ပါဝင်တော်တော်များများကစာသာဖတ်တယ်ဆက်စဉ်းစားဖို့အတွေးချဲဖို့ကြပြက်ကွက်တတ်တော့ဆရာတိုက်တွန်းတာမလွန်ဘူးလို့ထင်ပါတယ်ဖက်ပြီးရင်ကိုဖက်တဲ့အကြောင်းအရာနဲ့ပတ်သက်လို့အပြန်ပြန်အလှန်လှန်ဆင်ခြင်းမှစာဖတ်ရကြိုးနဲ့မှာကိုတချို့စာကောင်းပီကောင်းတွေကြဘယ်သူကမှတိုက်တွန်းစရာမလိုပါဘူးဖတ်ပြီးတာနဲ့တွေးစရာတွေတပုံတပြင်ကြီးစာရေးသူကချန်ထားတတ်ပါတယ်ဆရာကြီးဦးအောင်သိန်းရဲ့သမီးမော်မော်သိန်းရဲ့ဂျိုးသားစွာရေးခဲ့တဲ့မြန်မာတောင်မစုကိုဖတ်ရင်းကအဲ့ဒီသဘောကိုတွေးမိပါတယ်ဆရာကြီးသမီးဆရာမမော်မော်သိန်းကစာရေးကျဲပါတယ်သူကိုယ်သူစာမရေးဆရာမလို့ကြီးညာနေတဲ့သူပါငငယ်ကအတော်သိရေးခဲ့ပြီးစာမရေးဖြစ်တာနှစ်ပေါင်းများစွာကြာသွားတာကိုဆရာမဆောင်းမစုပုံနှိပ်မှတ်တမ်းအရာပြောရရင်2015ဒီဘက်ကျမှဆောင်းမအနေအချင်းရေးပြလာတယ်လို့ဆိုရမယ်ထင်ပါတယ်အခုစုထုတ်လိုက်တဲ့ဆောင်းမတွေက2015က2019အတွင်းရေးခဲ့တဲ့ဆောင်းမတွေပါဒီဆောင်မတွေကိုရိုးသားစွာရေးခဲ့သည်မလို့အမိပေးလိုက်တာဆရာမဖခင်ဆရာကြီးဦးအောင်သိန်းရဲ့အဆုံးမနဲ့အညီပါပဲဆရာမငငယ်စာစာရေးကလေးကကိုတကယ်မသိတာမရေးကိုသိတာပဲရေးဖို့ဆရာကြီးကတုံသင်ပူပါတည်းဒါကြောင့်ဒီဆောင်မတွေဟာအညာအဝအဖြီးအဖျန်ဟန်ပန်းမပါတည်သည်မစဉ်းစားမိသည်မလေးတွေရေးပြခဲ့တဲ့ဆောင်မတွေမို့ဆရာမကဒီအမိပေးခဲ့တယ်လို့ဆိုပါတယ်ဆောင်မတွေကဆရာမမိသားစုပတ်ဝန်းကျင်အလုပ်ပတ်ဝန်းကျင်ကိုအခြေခံထားတော့ဆရာမအပြောကိုတန်တရားဝင်စရာမလိုပါဘူးမိသားစုပတ်ဝန်းကျင်အလုပ်ပတ်ဝန်းကျင်လို့ဆိုပေမဲ့ဆရာမအတွေးစဉ်ကမိဘအကြောင်းနဲ့အလုပ်ထဲမှာတင်
จงมณีบ่าวနိုင်ငံနဲ့ချီပြီးကြက်ပြတ်มาတယ်တချို့ဆောင်းမာတွေကစိတ်နဲ့ဆက်ဆက်နေတော့လူအလုံးနဲ့ဆိုင်ပါတယ်နိုင်ငံနဲ့ဆိုင်နဲ့လူအလုံးနဲ့ဆိုင်နဲ့ဆောင်းမာတွေဆိုပေမဲ့ဆရာမရေးတဲ့ဟန်ကမိဝါဒနိမာနာတရားအပြင်းနေပါစိတ်မတွေ့စရာအကြောင်းရင်းကိုဒေါသတံမပါအောင်သတိထားပါတယ် သူတွေးမိတာလေးပြောပြရင်လေဆရာလို့ရမရောက်အောင်ရေးပါတယ်ဒါကြောင့်ထင်ပါရဲ့ဆရာမရဲ့စာရီးဖတ်ရင်စိတ်ငြိမ်းချမ်းမှုကူးရှက်ခံစားရပါတယ်နောက်ပြီးဆရာမစာရီးကအတွေ့အကြုံနဲ့အတွေ့ပေါင်းဆက်ထားတဲ့အတိုင်းဆောင်းမတိုင်းမှာတွေးစရာစဉ်းစားစရာတစ်ခုပါပါတယ်ကိုယ်တိုင်တွေးရုံမဟုတ်ဘူးစာဖတ်သူတွေးစရာတွေချန်ထားတတ်ပါတယ်နမူနာအနေနဲ့ရောင်းသူဝဲသူအပေးယူဆိုတဲ့ဆောင်းမကိုပဲကြည်ပ
tan du ya de phi ye sia ro ji de ba si ma taya thau lou ya rong ga chung ya de phi ye ba di twet chung rui ko a che khan bi be nya ma ma su a pe a yu ya ma a sin cho nai ni a chang twi pya da ba a da twi pya yin ga nai ngat ngin chan yi ne set sin sa tha ba de จม้ารู้ที่ยาวหนูเวดูอตันดูหูต้อสกาโกตะเพ็ดกะตะแน่เน่ปิ่ยล้วยตะเพ็ดกะอะเหมี่ยวเน่เปลี่ยนปิ่ดต้อเนียรินต้องหนีจาดีมะหุบปาล่ะเด้ญิงจันยีลูเจมาเรลุปะสักกะหิเน่เบ่เมตะเข็ดสิยิงอฉีกันมาร่อเป้บ่ต่นปิยูบ่โกอายุมะณีเด้อภเวซี้ฤวยโกหล่ำเหม่นไล่ปาเด้อภเวซี้ตะคุกคุโกละญูงงอกโทปิตะเพ็ดต้าใส่อินาเดียเพ็ดเมสกาโกเสี่ยมะมะสู่บ่าวโกกะตาเสร็จต้วยปิ่ดต้อดาบา တောင်စင်းဝင်အောင်လို့ဆိုတဲ့ဆောင်းပါးကကြည်ဘူးတဲ့ရုပ်ရှင်နဲ့ဖြစ်နေတဲ့ကိုယ်နိုင်ငံအနေထားဆက်ဆက်စဉ်းစားကန်းဝင်တဲ့ဆောင်းပါးပါသူကြည်ဘူးတဲ့ရုပ်ရှင်ကရွာကရက်ကတောင်မမြင့်တမီတောင်ကလေးတစ်လုံးနိုင်ငံတော်တောင်စင်းရင်းနဲ့ဝင်အောင်ရွာသူရက်သားတွေတဲတဲလှုပ်အလူများကြပုံနိုင်ငံခြားဇာတ်လမ်းပါကိုယ့်ရဲ့ကိုယ်ရွာအမှတ်လက်ခဏာဂုံတိတ်ခါကိုတန်မိုးထားကြတဲ့ဇာတ
down ye lu, she gave Buddha, Matago round, Pelpi jara. Any Naku sassepi, down di rio, Kondi rio, Liangido let, Yaldua gave me. Jandi, Nyong di lo, the yanza da ligu pin, Jamaro, Dianari, Savure, she out, Sale chima de de. Now be, saying when be that down way, saying yelp in yelp, Tama people go by, down so like body day. Dear Dreamo Palade a car, Gole, Siamani do, you don't me up here, a pigo, Sandoa washa name me body. A truth of him, the Ditami daga, Siamma Momo think go right, do say to Kawa Chabu, Josani de Cheba. Disa Otega, the boy you are, Sabi hope your way near Sine, a Kansas or Mago, Namuna Taji Layan Suvaro. Eraga, Lumini Dumini, Doji Kong Kong Ne, Yagali Duama, Jimba Dwade, Sabi hope your way to Joma. A Yapi Dune, a do dwell Samo Josai, Timamatari, a great Jon Kaga di Digo, Kansala Yareka, Siamma Sema, Gogo, Amalu Amia Pimide, Sing Yetigli, Masoza Lau, Santen Dwabade. Beduba Wago, my dear can shade a Jim Shiro, go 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 away, then don't that yinga, say son tingo, kawa chayaraba, now so no, do say do, and nayadawade. Go say go nay out, but he net cho oposura, pioda lueda, a loja, imitan kete kesam hola, siama momo tinga, Indian trebi, the chalu dari ne, a lolo yara suro, eddy lu, say kalu daimida, and yadawa. The Diali Galuda, Malay Mapu, Mamaya Nangirago, the Chasa Mari Male, Duyavari, Dari Payaro, Go to Jonah Shimbi, Sinin Chise, Winsayavari. Since I sing Yari Yavi, Siamaga, a Yahan Yatane, Bobo Baba Yiduaro, Payara, Mabi Mamau, Sapachi Yadago, Binane, Sada Ulu, Subiasi, Siamma Momote, Samyamia, Yapi Sijin Lida, Sabi Mimbi, Lumio Dimasi. ပြန်ပါကြောင်ရှင်မေဆာရဲ့စာဝိုင်းပေးဝိုင်းစကားဝိုင်းအစီအစဉ်နားဆင်ကြရတာပါဒီစီစဉ်နဲ့ပဲကျွန်တော်တို့ RFA ဗိုလ်ဒူးနေညအစီအစဉ်လည်းမကြခင်မှာရန်နာပါတော့မယ်ခင်ဗျာဒီနေ့ညစီစဉ်တွေကတော့ RFA ဘာမီဆိုတဲ့ Facebook မှာလည်းတရင်းနေအချိန်မီဖတ်နိုင်တယ်လို့ RFA ကိုနားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်တော်ရရှင်ရဲ့ညဉ့်ညံ့ကြပါစေခင်ဗျာ
have been listening to Radio Free Asia. This is Radio Free Asia.